တော့ကျွန်တော်တို့ file ကို save လုပ်မယ် save လုပ်ပြီးသွားပြီဆိုလို့ရှိရင်ဒီကောင်ပိတ်လိုက်မယ်ပိတ်ပြီးသွားလို့ရှိရင်သူ့ကို deploy လုပ်မှာဖြစ်ပါတယ် deploy လုပ်မယ်ဆိုတာက tablet ထဲကနေပြီးတော့ကြည့်လို့ရအောင်လို့เนาะဟိုလုပ်ပြလိုက်တာဖြစ်ပါတယ်ကျွန်တော်တို့ deploy နှိပ်မှာဖြစ်တယ်ဒီမှာနောက်တစ်ခုပြောပြဖို့เนาะကျွန်တော်တို့လှုပ်ထားတဲ့ဟာခုနကမြန်မာလိုလှုပ်ထားတဲ့ဟာပေါ့เนาะအဲ့ဒါတွေကိုကျွန်တော်တို့ဘာသာနှစ်မျိုးနဲ့ပေါ့เนาะ English နဲ့မြန်မာနဲ့ဆိုတော့မဟုတ် Zoji font နဲ့ထည့်လို့ရတယ်အဲ့လိုထည့်မယ်ကျင်တယ်ဆိုလို့ရှိရင်တော့ဒီမှာလာပြီးလုပ်ပေးရမှာဖြစ်ပါတယ်ကိုကဆိုကြပါစို့ကိုကထည့်မှာက default language ကမြန်မာလို့ဆိုလို့ရှိရင်မြန်မာလို့ပေါ့မြန်မာလို့ထားလိုက်မယ်ကိုက mm လို့ပေးလိုက်မယ်ဟုတ်ပြီ set လုပ်မယ်နောက်ပြီးတော့ language နောက်တစ်ခုထပ်ထည့်မယ်အဲ့ဒါကတော့ဆိုတော့ English စာပေါ့နော် English လုပ်မယ်ကိုပေးရ em လို့ပေးမယ်နောက်တစ်ခုကကြတော့ဟို Zoji font ပေါ့နော်အဲ့ဒါပေါ်ဟာမြန်မာက Unicode နဲ့အောက်ကနေပြီးတော့ Zoji font နဲ့ထည့်မယ် Zoji font နဲ့ပြီးလိုက်မှဖြစ်တယ်ကျွန်တော်တို့က Zoji font နဲ့ကိုလို့ထားပြီးဖြစ်တယ်ကျွန်တော်ဒီမြန်မာစာတော့ထည့်ပြီးသွားပြီပေါ့နော် English စာကကြတော့ဒီမှာဘယ်လိုထည့်ရမလဲဆိုတော့ဒီနားလေးမှာ update translation ဆိုပြီးထည့်ရမှာပေါ့နော်ဒါကြောင့်ဒီနေရာမှာကျွန်တော်တို့ English တွေလာပြီးတော့လာဖြည့်ပေးရမှာဖြစ်တယ်ပေါ့ဒီမှာလာဖြည့်ပေးရမှာဖြစ်တယ်ကျွန်တော်ကတော့မြန်မာလိုပဲပြင်ထားတာဖြစ်တဲ့အတွက် English လိုလုပ်ထားတာမရှိဘူးပေါ့နော်ဒီမှာဟို English လိုပေါ့ဒီမှာဆိုလို့ရှိရင်မိကုန်းဒီမှာလာပြီးတော့ပြန်ဘာသာပြန်ထည့်ဘာသာပြန်တဲ့ဟာကိုထည့်ပေးရမှာဖြစ်တယ်နော်ဒီမှာလာထည့်ပေးရမှာဆိုတော့ baby နေရတယ်ပေါ့အဲ့ဒါဖြစ်ပေါ့နော်ကျွန်တော်က review နေဟိုအကျန်းလေးထည့်ပေးတာဘာလိုမျိုးထည့်ပေးရမယ်လို့ရှိရင်ဒီမှာ save changes နှိပ်ပေးရမယ်ဟိုအဖြစ်လို့ဆိုဒီမှာ Zoji ပါမှာ Zoji ဆိုလို့ရှိရင် Zoji ကိုဒီမှာရွေးမယ်ဒါ Zoji နဲ့ဖြစ်သွားပြီနော်ခုနအင်္ဂလိပ်လိုဖြစ်ပြီးတော့ဒါ Zoji လိုဖြစ်မယ်ဒါဟို Zoji font ပြန်ပြီးတော့ရိုက်ထည့်ပေးရအောင်ပေါ့နော် Zoji font နဲ့ပြန်ရိုက်ထည့်ပေးရမှာဖြစ်ပါတယ်save change မလုပ်ပါဘူး save change မလုပ်ဘူး cancel လုပ်မယ် close လုပ်မယ်ပေါ့နော်အင်္ဂလိပ်စာရော Zoji ရောကျွန်တော်တို့ရိုက်ထည့်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ deploy နှိပ်ပါမယ် deploy form ဖြစ်သွားပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီဒါက online မှာကြည့်လို့ရပြီဖြစ်တယ်ပြီးတော့ကောက်တဲ့အခါမှာပေါ့နော်ဘယ်လိုပုံစံနဲ့ကောက်မလဲ online offline multiple submission လုပ်လို့ရတယ်ဆိုလို့ရှိရင်တော့ဒီမှာ online offline multiple submission ကိုရွေးပေးရမယ်ဒီလိုမျိုးအလုံးစုံအောင်လုပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ mobile phone ကနေပြီးတော့เนาะ application ကနေပြီးတော့ download လုပ် software download လုပ်ပြီးတော့အသုံးပြုလို့ရပြီဖြစ်ပါတယ်ခင်ဗျမိမိဖုန်းကိုသွားမယ် Play Store ကိုနှိပ်မယ် Play Store မှာ Kobo Toolbox ဆိုပြီးရှာမယ်ခင်ဗျ Play Store မှာ Kobo Toolbox ဆိုပြီးတော့ရှာမယ်ပေါ်လာတဲ့ Kobo Toolbox ကို install လုပ်ပေးရမှာဖြစ်ပါတယ်ကျွန်တော်က install လုပ်ပြီးသားမလို့ install မလုပ်တော့ပါဘူးဒါလည်း open ဖွင့်မယ်ဒါက Kobo application နဲ့ကိုရောက်သွားတာဖြစ်တယ်ရောက်သွားတာဖြစ်တယ်ပြီမဲ့ကိုကဘယ် server နဲ့ချိန်မယ်ဆိုတာကို source ကမသိသေးဘူးဖြစ်တယ်အဲကြောင့်မလို့ server ကိုဘယ် server ကိုရွေးမယ်ဆိုတာရွေးပေးရပါမယ်ပထမဆုံး
server ကိုရွေးမယ်အဲ့ server မှာကျွန်တော်တို့ကဆိုကြပါစို့ URL ရွေးပေးရတယ်ဗျာအဲ့မှာ URL မှာကကြတော့ဥမာ http://kc ဆိုတာ Kobo Collab ပေါ့နော် .kobotoolbox.org ကိုယ့်ရဲ့ user name ကိုရိုက်ထည့်မယ်အောက်မှာကိုယ့်ရဲ့ user name ကိုပြန်ရိုက်မယ်ပြီးရင် password Kobo ကို software ကိုကိုယ့်ရဲ့ server ထဲမှာပေါ့နော် server ထဲကိုရောက်လာပြီပေါ့ပြီးလို့ရှိရင်ကို user interface ကိုကြည့်လို့ရတယ် language တို့ font size တို့ကိုယ့်ရဲ့ language က device language ကဘာအနေနဲ့ထားမှာလဲဆိုတော့ရွေးလို့ရတယ်ပြီးတော့ text size ပေါ့ size အနေထားလဲရွေးလို့ရတယ်ပြီးတော့ mask ကကို application က Google ကိုသုံးပါလား Microsoft Chrome ကိုသုံးပါလားရွေးပေးရမှာဖြစ်ပါတယ် application ကိုသုံးလို့ရပြီသုံးတော့ကျွန်တော်တို့အပြင်ကိုပြန်သွားမယ်အပြင်ပြန်သွားပြီးတဲ့အခါမှာခုနကကျွန်တော်ကကိုလှုပ်ထားတဲ့ form ကိုသွားယူရမှာဖြစ်ပါတယ်သွားယူရမှာဖြစ်တဲ့အတွက်ပထမဦးဆုံး get blank form ကိုယူရမှာဖြစ်တယ် form သွားယူဖို့အတွက်ပါ form ကို download လုပ်ဖို့အတွက်ကိုလိုချင်တာရပြီဆိုကိုလိုချင်တာအမှန်ချစ်ထားပြီးဆိုလို့ရှိရင်ကျွန်တော်က get selected ဆိုတဲ့ဟာကိုနှိပ်မှာဖြစ်ပါတယ်ဟိုအောက်ဆုံးလေးရဟာပါပြီးရင် okay နှိပ်ပါမယ်အဲ့ဆိုမိကုန်းကရောက်သွားတယ်အဲ့လိုရောက်သွားပြီးလို့ရှိရင်ကျွန်တော်တို့က form ကိုစပြီးတော့ဖြည့်ကြည့်တွေ့ရပါပြီเนาะစပြီးဖြည့်ဖို့အတွက်ကကြတော့ကျွန်တော်တို့ fill the blank form ဆိုတဲ့ဟာကိုနှိပ်မယ်ကိုဘိုလေးကြီးကမိကုန်းလွှာဆိုတဲ့ဟာကိုတစ်ချက်နှိပ်မယ်တော့ဒီမှာမိကုန်းတွေပေါ်နေပေါ့เนาะကျွန်တော်ကဟို default မှာမြန်မာလိုရေးထားတဲ့အတွက်မြန်မာစာပေါ်နေတာဖြစ်တယ်မိကုန်းတွေကိုဒီဘက်မှာပြင်ပြီးတော့ဟိုကလုပ်လို့ရ chain language လုပ်ပြီးပြီးတော့ဘာသာစကားပြောင်းလို့ရတယ်เนาะဘယ်ဘာသာနဲ့ပြောင်းခြင်းလဲဆိုတာပြောင်းလို့ရတယ်မဖြည့်ပေးနိုင်ပါဘူးဆိုတဲ့ဟာကိုယူလိုက်မယ်ပြီးရင် next သွားမယ်အဲဆိုလို့ရှိရင်သူကဘာမေးခွန်းမှမမေးတော့ဘူးပေါ့နော်ကျွန်တော်ကဘတ်ပြန်လာမယ်ဖြည့်ပေးနိုင်ပါတယ်ဆိုတဲ့ဟာကိုရွေးမယ်ရွေးပြီးတော့ကျွန်တော် next ကိုထပ်နှိပ်ကြည့်မယ်အဲကျကျွန်တော်မေးခွန်းလေးထပ်မေးလာပြီပေါ့နော်ဟိုကစမ်းကြည့်မှလား interview တွေပဲစမ်းကြည့်တယ်ဆိုတဲ့ဟာကိုပြောမယ်ကျွန်တော်ခဏစမ်းကြည့်ရတဲ့အတွက်စမ်းကြည့်မယ်ပြီးလို့ရှိရင် next လုပ်မယ်ဒီဆိုသူကဘယ်ပြည်နယ်ကလဲဆိုလို့ရှိရင်ကျွန်တော်ကကရင်ပြည်နယ်အားလို့ယူလိုက်မယ်အဲဆိုလို့ရှိရင်ကရင်ပြည်နယ်ကဘယ်ညမှာနေရလဲဆိုပြီးမိကုန်းကြလာရမယ်ဖြစ်ပါတယ်ခင်ဗျနော်ပါအမနေရလားလှိုင်းဝဲမှာနေရကြိုင်းစိတ်ကြီးမှာနေရလားယူလိုက်မယ်ဟုတ်ကဲ့ကျွန်တော်ကကြိုင်းစိတ်ကြီးလို့ယူလိုက်မယ်ပြီး snake နှိပ်မယ်ဒီဆိုသူရဲ့လေမျိုးစားကိုမေးမယ်အမျိုးသားဖြေမယ်တက်ကိုမေးမယ်တက်25လို့ဖြေလိုက်မယ်ပြီး next သွားမယ်အိမ်အောင်မပြုတ်ရသေးပါ next ဒီတော့လျှက်စစ်လဲသုံးတယ် gas o လဲသုံးတယ်မီးသွေးလဲသုံးတယ်ဆိုပါတော့နော်ပြီးနှိပ်လိုက်မယ်အတီး2မျိုးပေါ်ပါပြောနှစ်ခုထပ်ပို့ပြီးတော့နှိပ်လိုက်မယ်ဆိုပြီးဒီနေရာမှာ error ပြရမှာဖြစ်ပါတယ် next သွားလိုက်မယ် select 2လို့ပေါ်လာပါတော့ကျွန်တော်နှစ်ခုပဲရွေးပါလို့ပြောတဲ့အတွက် select 2ဆိုတာဖြစ်သွားတယ်သွားလို့မရပါဘူးတစ်ခုပြန်ဖြုတ်မယ်ဖြုတ်ပြီးတော့ next နှိပ်မယ်မိသားစုမှာစိုက်ပျိုးမြေဧကဘယ်လောက်ရှိလဲလို့မေးတဲ့မေးခွန်းဖြစ်တယ်ဆိုကြပါစို့စိုက်ပျိုးမြေဧက9ဧကခွဲရှိတယ်ဆိုပါတော့5နော်9ဧကခွဲရှိတယ် next နှိပ်မယ်ဒါ note ပေးထားဖြစ်တဲ့ဘာမှရရမယ့်အကွက်ပေါ်မလာဘူးပေါ့နော်ဆိုတော့ကျွန်တော်အယူအတွက်မြည်များပိုင်ဆိုင်စဉ်ယူလို့ပြီးမယ်ကျွန်တော်ကကျွဲမတကောင်မှမရှိဘူးလို့ပြောလိုက်မယ်တုံညာဆိုလို့ရှိရင်တန်မိုးကိုသူကဘလောက်တန်မိုးရှိလဲဆိုတဲ့မေးခွန်းကိုလာမေးမှာမဟုတ်ဘူးဒီအယူအတွက်ဘလောက်ပိုင်ဆိုင်လဲဆိုတကောင်လို့ရေးလိုက်မယ်
မြေရည်တော့တကောင်လို့ရေးလိုက်ပြီးတော့ကျွန်တော်က next နှိပ်မယ်အဲ့ဆိုလို့ရှိရင်တန်ဖိုးပေါ်လာတယ်ဆိုတော့တန်ဖိုး9သိန်းပေါ့9သိန်းကိုရေးမယ် next နှိပ်မယ်ပိုင်ဆိုင်မှုဘယ်လောက်လဲ0ဆိုလို့ရှိရင်လာပြီးတော့တန်ဖိုးမမေးတော့ဘူးပိုင်ဆိုင်မှုဒီမှာလည်းဒီလိုပဲရေအတွက်2ကောင်လို့မေးလို့ရှိရင်တန်ဖိုးလာမေးမယ်တန်ဖိုးဘယ်လောက်လဲ3000 next 0ပဲမေးလိုက်မယ်ဖြည့်နေရမှာဆိုလို့ပေးလိုက်မယ်ဒါက roster ဖြစ်တယ်เนาะအခုမေးမဲ့ဟာက roster ဖြစ်တယ်ကျွန်တော်တကောင် note ယူထားတဲ့အတွက်ဘာမှလုပ်ဆရာမလိုဘူး next နှိပ်လိုက်မယ်ဒီနောက်ဦးစီးနဲ့ပါတော့ဆက်လက်သာမီအသက်30 next အမျိုးသားနေစားပညာရေးချင်းအထက်တန်းဖြေပြောင်းလုပ်သားမဟုတ်ပါဆိုပြီးတော့ next လုပ်လိုက်မယ်အဲ့မှာသူကဒီမှာမေးခွန်းလေးတစ်ခုထပ်ပြီးကြာလာတယ်ပေါ့နော်နောက်တစ်ယောက်ထပ်မေးဖို့ရှိသေးလားဒါပေမဲ့မမေးတော့ဘူးလားဆိုရင်ကျွန်တော်တို့ကနောက်ထပ်တစ်ယောက်ကိုထပ်မေးခြင်းနဲ့ဆိုလို့ရှိရင် add လို့ကိုနှိပ်မယ်ဒီမှာမေးစရာလူကုန်သွားပြီဆိုလို့ရှိရင်တော့ don't add နှိပ်မယ်အခုကျွန်တော်တစ်ယောက်ထပ်ပြီးမေးစရာရှိသေးတယ် add ဆိုတဲ့ function ကိုနှိပ်မယ်အဲ့တော့ပြန်ပြောမယ်ဒီမှာရွေးမယ်22ရွေးမယ်အမျိုးသမီး next ကိုပိုင်လုပ်တယ် next ဘွဲရဟုတ်ပါဒီမှာထပ်ပြီးတော့ app လုပ်ခိုင်းတယ်ပေါ့နော်ဟိုရှိသေးလားမရှိတော့ဘူးဖြစ်တဲ့အတွက်ကျွန်တော်က do not add ကိုရွေးပါမယ်ဒီမေကွန်ကကြတော့ခုနဟို bike scale မေကွန်နေပေါ့နော်ဆိုတော့လာစာနဲတယ်သုံးကသဘောတူတယ်မသဘောမတူပါလေအလက်ပါဟိုချိန်ခတ်တယ်ပေါ့နော်ကျွန်တော်စသဖြင့်ရွေးလို့ရတယ်ဒီနားလေးမှာတော့ပေါ်တဲ့ပုံစံတော့တစ်ခုတစ်ခုပေါ့နော် application phone size အကြီးသေးပေါ်မူတည်ပြီးတော့ဒီကောင်ကကွာတတ်တယ်ပေါ့နော်ပို့တာပုံစံနေနဲ့ကွဲလွဲတတ်ပါတယ်ဒီကောင်ကတော့ဦးစားပေး5ခုတည်းကဦးစားပေးနှစ်ခုကိုရွေးခိုင်းတဲ့ဟာဖြစ်ပါတယ်ဦးစားပေးနှစ်ခုကိုရွေးမယ်လျှက်စစ်မီမရတဲ့ပြဿနာနောက်တစ်ခုကကြော်တရားဥပဒေစိုးမိုးမှုမရှိတာပေါ့နော်ကျွန်တော်စသဖြင့်ရွေးမယ်ပြီး next နှိပ်မယ်ဆိုတော့ကျွန်တော် interview ရဲ့တည်နေရပေါ့နော်ကျွန်တော်ဘယ်နေရာမှာဒီ interview ကိုလုပ်တာလဲဆိုတော့သိချင်တဲ့အတွက်select you point ကိုရွေးမယ်ဘယ်လောက်လုပ်လိုက်မယ်ဘယ်လောက်လုပ်မယ်ပေါ့နော်ပြီးရင် location ကို on လိုက်မယ်ကိုဘိုအတွက် location ကို on ထားပေးတယ်ပေါ့နော်ကျွန်တော်ရဲ့ location ကိုသူက point ထောက်ပေးတာဖြစ်ပါတယ်ကျွန်တော်ဒီမှာ point လေးလုပ်လိုက်မယ်ဆိုလို့ရှိရင် point ထောက်ပေးပါပါကျွန်တော်တို့ဒီနေ့နေရာကိုကျွန်တော်နည်းနည်းရွှေ့ပြီးလို့ရတယ်နော်ကိုဘယ်နေရာမှာရှိနေလဲဆိုတော့မူတည်ပြီးတော့ရွှေ့လို့ရပါတယ်ပြီးရင်ဒီမှာဆိုတော့ point ကိုရွေးမယ်သူက loading ပြန်လုပ်နေမယ်ပေါ့နော်ကောင်က internet connection ပေါ်မူတည်ပြီးတော့အချိန်ကွာဟချက်ရှိတယ်ကိုကဆိုကြပါသိအကြာကြီးမစောင့်ကြည့်လောက်ဆိုရပြီလို့ကိုကယူစားရင် save the point လုပ်လိုက်မယ်သူ save လုပ်လိုက်မယ်ပြီးလို့ရှိရင်အဲ့တော့ next နှိပ်မယ်ဒီကောင်များကိုဖြည့်ပြည့်အတွက်ကျေးဇူးတင်ပါသည်ဟုတ်ကဲ့ next ထပ်နှိပ်မယ်ပြီးလို့ရှိရင် save the file ကျွန်တော် save လုပ်လိုက်မယ် file ကိုဆိုတော့ file တွေကောက်ထားပြီးပါပြီထပ်ပြီးပြင်စရာလည်းမရှိတော့ဘူးဆိုလို့ရှိရင်တော့ send file ကိုsend finalize ကိုနှိပ်မယ်ကိုရွေးထားတဲ့မိကုံလင်္ကာခုရှိရင်လင်္ကာခုရွေးမယ်ပြီးလို့ရှိရင်အဲ့ဒါကို send selected ဆိုတဲ့ဟာကိုပြင်အောက်ဆုံးမှာရှိတဲ့ send selected ကိုရွေးမှာဖြစ်ပါတယ်
okay နှိပ်မယ်ဒါနဲ့သွားမယ်ပြီးသွားလို့ရှိရင်တော့ကျွန်တော်တို့ Kobo Toolbox ကိုပြန်သွားမယ်ပေါ့နော် Kobo Toolbox ကနေပြီးတော့ကျွန်တော်တို့ဒီမှာဒါလေးကိုတစ်ချက်နှိပ်လိုက်မယ်တော့ summary ဆွဲဟာကိုရောက်မယ် font ကိုကျွန်တော်တို့သွားလို့ရှိရင်တော့ကျွန်တော်ပြင်ရမယ့်ဟာတွေပေါ့နော်ဒါမှပြန်ပြီးတော့ဒီနေရာမှာတစ်ခုပြောချင်တာကကြတော့ကျွန်တော်တို့ကဒီ online ပေါ့နော် website ကနေတစ်ဆင့် application ဒီဟို font လုပ်မယ်ဆိုလို့ရှိရင်တော့ဒီမှာ copy ကူးမယ် copy ကူးပြီးတော့တခြားတစ်ခုမှာဖွင့်ကြည့်လိုက်လို့ရှိရင်တော့သူ့ website ကနေပြီးတော့ download လုပ်ပြီးတော့လုပ်လို့ရပါတယ် online ကနေပြီးတော့ form ဖြည့်လို့ရတယ်ပေါ့နော် website လိပ်စာပြီးပြီးတော့တစ်ဆင့်ဖြည့်ခိုင်းလို့ရပါတယ်ဒီမှာမေးခွန်းတွေပြန်ပြီးတော့ပေါ်လာပြီဖြစ်ပါတယ်เนาะဒီမှာဖြည့်ပေးနိုင်ပါတယ်ဘာညာဆိုဆက်ပြီးတော့ဖြည့်သွားမယ်ဆိုလို့ရှိရင်ရပါတယ်ပြန်ဖြည့်တော့เนาะပြန်ပေးလိုက်မယ်ပြီးတော့ကျွန်တော်တို့ data ကိုသွားမယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ဟိုဖုန်းကနေပြီးတော့ပို့ထားတဲ့ data တွေဒီမှာမြင်နေရတာဖြစ်ပါတယ်အဲ့တော့အဲ့ဒါတွေကိုခဏလေးအတွင်းမှာ report ကြည့်နေတယ်ဆိုဒီမှာကြည့်လို့ရမယ်ပေါ့နော်သူပဲဒါ report ပေါ့တော့ဒါ analysis မလုပ်ရသေးဘူး just frequency ပေါ့နော် frequency ကိုပဲပြတဲ့ report ဖြစ်ပါတယ်ကိုဘိုကတရိုက်ပြတဲ့ report ဖြစ်ပါတယ်ကိုဘောက်ကို cross tabulation မလုပ်ရသေးပါဘူးเนาะပထမဆုံးသူကသူ့လိုစက်ကနေပြီးတော့ analysis လုပ်ပေးလိုက်တဲ့ဟာဖြစ်တယ်ပြီးတော့ကျွန်တော်တို့က file တွေကို download လုပ်ချင်တဲ့ server ပေါ်ပြန်တင်မယ်ဆိုလို့ရှိရင်တော့ download ကိုသွားမယ်သွားပြီးတော့ကိုလိုချင်တဲ့ file ပေါ့နော်ကိုလိုချင်တဲ့ file ကိုသွားယူရမှာဖြစ်တယ်ဆိုတော့ကျွန်တော်တို့က excel file နဲ့လိုချင်တယ်ဆိုလို့ရှိရင် excel ကို export လုပ်ပေးရမယ် export ဆိုတဲ့ခလုတ်ကိုနှိပ်လိုက်မယ်ဒီမှာ progressive နဲ့လုပ်နေမှာတော့ download လုပ်နေရပေါ့နော် download လုပ်ဖို့အဆင်သင့်ဖြစ်အောင်တော့ပြင်ပေးနေရပေါ့အဲ့လိုလုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ download လုပ်လိုက်မယ်ပေါ်လာမယ်ပေါ့နော်ပို့လို့ပဲရွေးလိုက်မယ် save လုပ်လိုက်မယ် yes ဝင်မယ်ဖိုင်ကဒီလိုပုံစံနဲ့ကြာလာအောင်ဖြစ်တယ်ပေါ့နော်အဲဒီကျွန်တော်တို့ကဟိုပြန်ပြီးတော့ starter တို့ဘာလို့တင်ပြီးတော့ပြန်ပြီး analysis လုပ်လို့ရမှာဖြစ်ပါတယ်ဒီ file ကို